ဒီနေ့တော့ပါတော့အိမ်မှာလေချက်ရတာလဲလွယ်ကူမြန်ဆန်ပြီးစားလို့လည်းကောင်းတယ်ချက်မောင်ကျုပ်ဖောက်ချက်လေးအိမ်မှာလှူစားဖြစ်တယ်အရင်ဆုံးကျုပ်တူကျုပ်တုံဖြူကိုနည်းနည်းလေးငယ်ထည့်ပြီးတော့စီးသက်ပေးထားရပါမယ်အနေငယ်ညှိုးပြီးတော့မွေးလာပြီဆိုလို့ရှိရင်တော့အယောင်တင်မုံအနေငယ်နဲ့ငြိုတိခွဲချမ်းလေးအနေငယ်လေးပါထည့်ပြီးတော့စီးသက်ပေးထားပါတယ်အစိမ့်နံလေးပြောင်းရင်တော့ချက်မောင်ရွက်ကလေးတွေတစ်ခါလဲထည့်ပေးပါမယ်ပါတော့လေချက်မောင်ရွက်ကလေးတွေကြည်သွားအောင်လို့တော့အနေငယ်လေးချိပေးထားပါတယ်ပြီးလို့ရှိရင်တော့အချင်းတက်ကလေးအနေငယ်ထွက်အောင်လို့ရေလေးနည်းနည်းလေးထည့်ပြီးတစ်ခါလဲတည်ပေးထားပါတယ်အရသာတော့ဒီနေရာမှာစိတ်ကြက်ကလေးပြင်ပေးထားရပါမယ်အချုံမအနေငယ်နဲ့ပါတော့ငမ်းပြားအနေငယ်လေးထည့်ပေးထားပါတယ်ပြီးရင်တော့ခဏလောက်ပေါ့နော်အဖုံးလေးအုပ်ပြီးတည်ပေးထားမယ်အခုလိုအနေထားလေးရောက်ပြီဆိုလို့ချင်းတော့မှပါတော့ကြက်ဥလေးတစ်ခါလဲဖောက်ထည့်ပေးပါမယ်ကဲကြက်ဥလေးတွေရတယ်ပေါ့နော်ဒီလိုအနေအထားလေးခဏလောက်ကျက်သွားပြီဆိုလို့ရှိရင်တော့ငရုတ်သီးစိမ့်လေးအုပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့လေချက်ရတာလဲလွယ်ကူမြန်ဆန်ပြီးစားလို့လည်းကောင်းတယ်ချမောင်ကြက်ဥပေါက်ချက်လေးရပါပြီသူ့နှစ်ကလေးကလေချမောင်ရဲ့အချင်းတက်ကလေးနဲ့မို့လို့ထမင်းလေးနဲ့နယ်စားလို့ရှိရင်တော်တော်လေးလဲစားလို့ကောင်းပါတယ်ဒီတစ်ခါကိုကြက်ဥဟင်းလေးမြန်ချက်မယ်ဆိုလို့ရှိရင်အခုလိုနည်းလေးတိုင်းချက်စားကြည့်ကြပါဦးနော်